ဒီစပါမက်ဖီဒီယိုအပန်တရနေတဲ့တမန်ကမီကဟက်ရခိုင်တိုင်းသောဘာသာအစီအစဉ်ကကရော့ဆိုပါရီပါရီအင်းနေမနေပြီးထောက်လွန်တောင်ဆက်ပြီးလာဖို့အကောင်ရှိကအောက်ဆက်ဆောင်ဆိုရင်ကောင်ရှိမှာဖိုက်ပါရီကျွန်တော်ရဲ့ရခိုင်တိုင်းသောဘာသာအစီအစဉ်ကိုအပတ်စဉ်တလုံးလာနဲ့ကရတာပလီနေနေမှာထောက်လွန်ပြီးနေပါရီတလုံးလာနေမှာဆလုံးဟင်ကေထိုင်းစလို့ရှင်ညစတော့9နာရီကနေ9နာရီရှင်ဒီ5 BK အကနေဘန်ကာတာဘလင်းနေမှာဆိုလိုရင်ထိုင်းစတော့ရှင်17နာရီကနေ17နာရီရှင်ဒီ5ပါတယ်ကျွန်တော်ရဲ့ရခိုင်တန်းသောဘာသာအစီအစဉ်မှာဝေဖန်အကရညာတိနဲ့တေခွန်လေးတောင်းဆိုနေပို့တယ်ဖုန်းနံပါတ်3999933တိုက်ပုံဖိုက်ပါတယ်ဟုတ်ပါတယ်အကနေမနေပြီးကရခိုင်တိုင်းသောဘာသာအစီအစဉ်ကိုထောက်လောင်းတောင်ဆက်ပြီးလောက်လူကကျွန်တော် DJ စင်မျိုးဖိုက်ပါတယ်ပါဇောပါไปซะบ่าครับเนาะOkay, I'm gonna let it
ဟုတ်ပါရဲ့ဖုန်းဆယ်လို့တေဖန်တော်ရပါတယ်အခုအကောင့်တေထောက်လောင်းပြီးခါမှာပဲဆယ်လီဘရိတ်ပါဟုတ်ပါရဲ့ ဟုတ်ပါတယ်တာဒီစားပါအကနေ့မှာထောင်းလွန်တောင်ဆက်ပြီးလာဖို့ကောင်းရာရှိကအောက်ဆက်ဆောင်ဆိုရယ်ကောင်းရာရှိမှာဖိုက်ပါတယ်ကျွန်တော်တို့ရေနေပြီးကေကျွန်တော်တို့ရေဟုတ်ပါရဲ့အောက်ဆက်ဆောင်ဆိုရယ်ကောင်းရာရှိကိုထောင်းလွန်တောင်ဆက်ပြီးလာပါမယ်ကျွန်တော်တို့ရာမာခန္ဓာကိုတောင်းတမောမောနဲ့နေပြီးကေ အောင်မတမ်းမှာတတ်တီကောင်းရီကိုမောင်းမောင်းဆိုရီလူတယောက်ဟင်ပါတယ်သူစံနေပြီးကမျိုးရှိတ်စိတ်တားတွေတောက်နေပြီးကအောင်မတမ်းမှာထက်တန်လူတူလေးဖိုက်ပါတယ်မာအူမရူဖရတ်တမိုင်းတိကိုအောင်တမ်းမြတ်မြတ်တိကိုတီမီခေါမင်းလောက်တီမီခေါမင်းပရိုပရက်တာလူတယောက်တောက်ဖိုက်ပါတယ်ကျွန်တော်တို့နေပြီးကရာအရှိဖက်မှာမရူနဲ့ကကောင်းမရူ ဥခေါင်းတောင်ဟင်ပါတယ်မရိုးဥခေါင်းတောင်ဟင်ပါတယ်ကျွန်တော်ရဲ့အငိရှိကားပေါ်ဆိုလို့ဟင်ကေရောင်းမရိုးဥခေါင်းတောင်တစ်ခုလုံးပါနေပြီးကေခုံတိကရဲလို့မရိုးခေါင်းတိမရိုးဥခေါင်းတောင်ဖရမနေပြီးကေမရောင်မကောင်းဖုမကောင်းပျက်စီလို့ဟင်ပါတယ်ဟောဝေယောင်းပါနေပြီးကေပျက်စီလို့ဟင်ပါတယ် ရောက်ပိုင်နေပြီးကေကိုဝမ်းမောင်အပါဝံရက်ကွဲမှနေပြီးကေညောင်းပိုင်နေပြီးကေကျွန်တော်တို့ရက်ကွဲမှနေပြီးကေလူငယ်ရှိတိရာကွဲကနေပြီးလူလာပိုင်တိညောင်းပိုင်အရွေတိကနေပြီးကေဦးဆောင်လို့ခရုံတိကိုခွာထောက်ရှောင်းလုံးပြီးကေဖရော့ကိုပြန်လို့ပြပန်းမွမ်းမှာကပါရယ်ရောင်းမှနေပြီးကေတို့ရကြောင့်ဆရာတို့တပတ်နေပြီးကေတပတ်ကိုပေါင်းဖိုက်ပြီးကေအမို အုံမောဝါထံကားပြီးရာယီကြောင်းဆောင်တဲ့ခုလောပြီးကိုကိုထားလို့ဟင်ပါရယ်ရောက်ပါနေပြီးကမရိုးဥကောင်းတောင်ရဲ့ပုံတဒံမှာဆလုံးဟင်ကြီးဂိုင်းငယ်ပုံတဒံဟင်ပါရယ်ရောက်ပါနေပြီးအလေးမအယောင်ကနေပြီးကတောင်ရှန်ဟောင်းတခုဟင်ပါရယ်အယောင်ခါကနေပြီးကတောင်ရှန်းတခုဟင်ပြီးကတောင်ရှန်းကိုနေပြီးကမောင်တော်ကျွမ်းလို့မောင်တော်ကျွမ်းတို့နေပြီးက free plan လောင်းရှန်ဟောင်းအရာယာနေပြီးကရောင်းအရာမနေပြီးကဥယံနော်ဟောနေပြီးကဥယံစိုက်လို့ဟင်ပါတယ်ဟုတ်ပါရောင်းမနေပြီးကဥယံစိုက်ထားပါတယ်ရေခါနေပြီးကရောင်းမှာဆိုလို့ဟင်ကဝါကြွေးဆိုစတဲ့နေပြီးကမြို့ဥခေါင်းတောင်မှာအရောက်စီမီတိုင်းအရောက်နေပြီးစီမီတိုင်းတိနေပြီးက ဖောင်းနှင်းပြီးကပူဇော်လေးဟင်ကပါရဲဝါကြွတဲ့မရုပ်ခွန်တော်ပွားနေပြီးကဝါပရောင်တီကျွန်တော်တို့သိကပါဖို့ဝါပရောင်တီနေပြီးကဘရာအိုးဖောက်စဝါတီကိုနေပြီးကခွာပြီးကဘရာအိုးဖောက်စတီကိုသိကပါဖို့ဟုတ်ပါရောင်းညောင်းပန်ဘရာအိုးအမှောက်ဝါအမှောက်နေပြီးကဖောက်လေးဟင်ကပါရဲရေကအသံမနေပြီးအောင်တန်မတပြောင်းအောင်ရဲတော့ကောင်းနေပြီးကအခေယောင်းအမြောက်ဖောက်ရဲအသံလောရေပိုင်နေပြီးက ထောင်ရပါရဲ့။ရောက်ပါအတိုင်းတော့ကြရပါရဲ့။ကျွန်တော်တို့လူငယ်တိမာနေပြီးကေဝါပရောင်အမြောက်ဖောက်တိုင်းနေပြီးကေမြို့ဥခွန်ဥခွန်တောင်တို့လာပြီးကေဝန်ကဲလေးဟင်ကပါရဲ့။ရောက်မနေပြီးကေမြို့ဥခွန်တောင်အနောက်ဖက်မှာကျွန်တော်တို့ဘောလုံးကြောက်ရီလေးရောက်ပါဘောလုံးကြောက်ရီဘောလုံးကွန်ရှိတခုလေးတော့ဟင်ပါရဲ့။ရောက်ကွန်ငွေဝင်နေပြီးကေပန်းနေကွန်လို့ခေါ်ကြပါရဲ့။ရောက်ကွန်မှာနေပြီးကေနွေရသည်
Yang pun nabi suan tamri ka, ku mawang kan nabi, mula ugun dong tega nabi teh brige, lah temya suan tigo fengcung brige pralehin bare. Ku wamang sana nabi ke yang tu pungi jang tu nabi ke wayawai sadi ko kunyi pile hin bare. Yang pun nabi ke kunyi pile hin bare, tamra pun mana nabi ke riguan, riguan tu dong hin bare, jau teran. Nepulau Teri, dua orang na, freehan rejoin the drone, pergi bawa. Yang lima ni bi, am dema email bi ke, am dema show bari. Pungi jangan ni bi, kau wamama, awal luka, ni bi ke,
စပိုင်းမစိုးအတွက်မစီပင်းနဲ့ recall လေးဟင်ပါတယ်နောက်ပိုင်းဒန်ခံပြီးကြီး recall ပြီးလေးဟင်ပါတယ်ညရာတီရောက်လေးဆိုစနဲ့လီတီကတပြောင်းတိုက်ရဲ့အတွက်ကောင်းတဲ့ကိုဝမ်းမောင်မှာညရာတီကိုရောက်တိုင်းဖုန်ကြီးကြောင်းမှာတငေရှောင်းတီနဲ့အတူလာလို့အဲ့လေးဟင်ပါတယ်ငေးခါနေပြီးကြီးတရဲနေနေပြီးကြီးလပ်ပညာတညမှာနေပြီးကြီးအော်မတန်မစပိုင်းနတ်ထောင်လို့ကောင်းရဲ့အသံတစ်ခုကိုကရရပါတယ်အစပ်ပထမကတော့နင်ပြီးကြီးလာရောင်အောက်မှာရီခလာရေကွန်ဝက်ရှိတီတေခွန်ဆိုရေလို့တေခွန်ဆိုရေလို့ထောင်ရပါတယ်ရောင်တာခွန်တန်မှာနင်ပြီးကြီးပိုလိုက်ပြောက်လိုက်ဖိုက်နေပါတယ်ဒီကြလေးတော့နင်ပြီးကြီးတာခွန်တန်မှာတခါတည်းညိနေမှောင်ရဲ့အထိတိုင်ခေါင်ကြိုလောက်မှလေးတော့ပိုတိုင်လေးဟင်ပါတယ်ရေခါတစုံတစ်ခုထူဆက်နေကိုတတိထောင်မိကြပါတယ်ဆရာတို့လေးတော့ဆရာတို့ကမင်းကြီးခါနင်ပြီးကြီးဆရာတို့ကလေးတော့ကရရပါလေလေသူရဲ့တငေရှောင်းတိကလေးတော့နင်ပြီးကြီးရောင်းရှောင်းတိကိုကရရရေရောင်းကနေပဲလို့နင်ပြီးကြီးဆရာတို့မှာညာဦးစိုးစိုးဖရဝတ်တက်ပြီးစနဲ့နင်ပြီးကြီးဘုံဘုံရှာအဲ့ပြောလခိုက်တော့ကောင်းနေညီနဲ့သက်ခေါင်တခေါင်းဆိုတန်ကိုတတိမပြုမမိပါတခါတည်းမှာကရရရေကရရစာကနင်ပြီးကြီးကိုဝမ်းမစိတ်ထစ်မှာအပိုင်ဇာပင်စိုးပလေစူဇန်လေးလာရှောင်းဆိုင်ပေါ်လာပါလေတဲနေသူရဲ့နင်ပြီးကြီးတငေရှောင်းတိအဲ့ဒီခါမှာတယောက်ချင်းအပန်ကရရနေရာကိုနင်ပြီးကြီးလိုက်ပြီးကြီးလိုက်လာရခမအဝဖူဖူနဲ့နင်ပြီးကြီးမမတ်တယောက်အောက်ကူထဲမှာထိုင်ပြီးကြီးတွေ့ရပါရဲ့လားမျက်နှာကိုကနင်ပြီးမမရမျက်နှာကိုနင်ပြီးကြီးလက်ရောင်ဖက်ကိုလှိထားတဲ့အတွက်ကောင်းတော့နာပုံဖက်ကိုရမရဆန်ပေါ်ကိုနင်ပြီးကြီးဖာလာရှပ်နာအသက်အရီအဖရန့်နင်ပြီးကြီးသုံးစီအရီလောက်ဟင်ပါဖို့ကိုဝမ်းမမနင်ပြီးကြီးသတ်တိကလေးတော့အောင်တန်ကောင်းနေလူဖက်အတွက်ကောင်းတော့တုံလှောက်ခေါင်းလုံးဝမဟင်ပါရောင်မမကိုနင်ပြီးကြီးမှောင်တက်တက်ကြိနေရောင်နင်ပြီးကြီးမမမှာရုတ်တရပျောက်လက်ခတ်ပါလေ။နောက်ပိုင်းရုတ်တရပျောက်ွေလက်ခတ်ရေခမတ်ရနင်ပြီးကြီးကိုဝမ်းမွန်တယောက်နင်ပြီးတတိဝန်လာပြီးကြီးတတိဝန်လာပါလေ။ရေတရတနင်ပြီးကြီးရောင်မမထိုင်ခတ်ရနင်ရအောက်ကူတို့နင်ပြီးကြီးလောဝိုင်းအထိသတိမဟိကိုဝမ်းမွန်မှာရေကေစကိရှိတုံလှောက်လဆတ်တို့အမှန်လူကြီးသူမတိကနေပြီးပြို့ရေအိနေယာမနေပြီးကြီးအိနေယာမနေပြီးကြီးတိုက်ဟင်းရေအုတ်ဆက်ဆောင်ဟင်းရေလို့ပြို့လေဟင်းခဲ့ပါရေရေကြီးကိုမြဲစိနဲ့တက်အမမရောင်ရေအတွက်ကောင်းတော့ကိုဝမ်းမတရားနေပြီးကြီးမယုံပါလက်ရောင်းပနေပြီးညင်းနှံသခေါင်ဇာမမတ်တယောက်ကနေပြီးကြီးရောင်းနေရကိုလာဖို့လာပြီးသခေါင်ဆိုကပ်ပါဟုတ်လေဟုတ်ပါမလားရေကြီးရောင်းကိစ္စကိုသူတယောက်ထည့်လုံးဝလှော့ရထားတခါလူတီလေးမပြို့သူ့တငေရှောင်းတိတုတ်တငေရှောင်းတိနေပြီးကေတုတ်တငေရှောင်းတိကိုလည်းလုံးဝအသိမပြီးဆရာတို့ကလေးတော့နေပြီးကေမတိုင်မောင်းတုတ်ဆက်ထိတ်မှနေပြီးကေတိချပါရဲ့လက်ကျွန်တော်တို့နေပြီးကေရွာနဲ့မလှမ်းမကန်းကရက်စီရာကွက်ဟင်ပါရဲ့ရောင်ကရက်စီရာကွက်မှာရှိတ်တောင်းဖရော့ကိုလဲ့ရလမ်းမှာရှိတ်တောင်းဖရော့လဲ့လမ်းဟင်ပါရဲ့ရောင်ရှိတ်တောင်းဖရော့တို့မရောက်ခေါမှာဥစားမရဝတောင်းတော့နံပါတ်ရှောင်းကရမနေပြီးဖိုးခွန်တောင်ဟိပါရယ်ရောင်းဖိုးခွန်တောင်တလက်မှာရှိတ်တောင်ဖရော့ကိုတိထခွန်ဖိတ်ပါရယ်ရောင်းနေပြီးကေတောင်ရှိတောင်မောက်ဖက်မှာဒေါက်ဂန်သိန်းလေးမျက်နာဇီတီတို့ရောင်းပန်ဟင်ကပါရယ်လေးမျက်နာဇီတီမှာမရအုမရတီဘရောင်မူဘရောင်နေပြီးကေမောင်ဆုမွန်တိခရယ်ဇီတီတဆူအနဲ့ထောင်ခရဆွန်ဇီတီတဆူဖိတ်ပါရယ်လေးမျက်နာဂူပေါ့ဖရော့လေးဆူတီထပိကေဖရပ်ပလောင်ခုံနဲ့နင်ပိကေမောက်ကနောက်ပန့်မှာအောင်တမ်းမလက်ရမရောက်ပါရေရောက်ပါနင်ပိကေကြောက်ဆိတ်လက်ရဒေါကန်တိန်နဲ့တောင်ရှိတောင်အဂရမလေးမျက်နာဇီတီကိုလက်ရလန့်အနောက်ဖက်မှာရက်ကွက်အငရှိတခုဟင်ပါရေရောင်းရက်ကွက်ကနင်ပိကေရောင်းရက်ကွက်တိမှာဇီပေါင်တိအမြောက်ကြီးဟင်ကပါရေရနောက်နင်ပိကေကရက်စီရှောင်းရောင်းရက်ကွက်ကိုကရက်စီtransition ရောရက်ကွက်အနောက်ကနေပြီးကြီးဘာမီဘာဂရလေးတောင်ဟင်ပါရေဇီပန်းစီမောက်ဖက်သို့နေပြီးကြီးစီဆောင်လို့ဟင်ခဲ့ပါရေရောင်ရက်ကွက်ကိုနေပြီးကြီးရောင်ရက်ကွက်အရှိတ်ဘက်မှာလေးတောင်ကြောက်နေရတဲ့ပြုတ်လုထားရီဖရီဟောင်းရီဒွန်တောင်ဟင်ပါရေဟိုကနေပြီးကြီးကြောက်တုံတီနဲ့လုထားရီဖရီဟောင်းရီဒွန်တောင်ဟင်ပါရေညောင်းမှနေပြီးကြီးရောင်ရက်ကွက်မှာဘင်းဒိုဆရာကြီးတူဟင်ပါရေဘင်းဒိုဆရာဒီတော့မှနေပြီးကြီး
Song mo atap pinyati ko lito Lila laksa tu pray bari Nyama saida angrinsa ta uli pray bari Tuga nindiki nyama saida ka angrinsa ta u pray di Yang nindiki song mo ataro ko nindiki Shampre ka nindiki Tong lukai ye lo so bari tuga Tuksa nindiki Bodo yang yang Owa nindiki Bwe yang yang nai nindiki Yang krasi pray bari Shaitan parama Gopaka Atong wang yita Wang hu rilo so bari Ataiga nindiki ครอสซิอเรลาวให้บ่ายตัวก็ซาบอนพรูวีไพ่บ่ายตัวมาตัวนี่พี่เกตะมิ้งเตียวให้บ่ายตะมิ้งเนี่ยอดูนิงก็บ่ายยาวนี่พี่เกบวยดูหน้าเมมานาก้องสันชุยไพ่บ่ายมูอูจะช่องๆมารัชช่องมารัชช่องมานี่พี่เกปูซูรีคาตัวก็ปันตราซิตี้พี่เกเอาเป็นตัวก็นี่พี่ปันตราซิตี้พี่ตี้ตัวก็นะตัวกูนี่พี่เก นาก้องสันชุยสุรีหน้าเมโกปีอะกองไพ่บ่าเยยาวมันนี่พี่เกมราอูนายากงอลิติติมาลิตานี่พี่เกหน้ามารอกทุกทุกหุ้นบ่าเรไนซินไนดันนี่พี่เกยองรอกทุกโกนาปูซิเลหิงกะบ่าเรนากาดันนาก้องสันชิกะนี่พี่เกปันตราซิตี้อะตั่วกองนาตุกโกนี่พี่ตะเมียวลุงกะมะติลุมะหิงกะบ่า ยาวไปหนึ่งปีเกอโกงว่ามันหนึ่งปีตู้เซ็ตเทมาตู้เนตเต็กได้เซ็ตเซ็ตว่าหนึ่งปีเกอโอเต็กได้เซ็ตเซ็ตไต่บอมบี้เกออีช่างก็เล่าเกี่ยวกับผู้สูบีอาการร้ายลิมบะร้ายละบาร์เรย์ยาวนะเพื่อนหนึ่งปีเกอตู้บอกว่าลาบรีเกออาการยันดียูบายนักการศึกษาออกซ์ซองอกรองตัวเอซานหนึ่งปีเกอเอซานหนึ่งปีเกอออกซ์ซองเว่ยตัวเลือดหนึ่งปีโปรเรย์ยี่ค่ะนักการศึกษาหนึ่งปีเกอออกซ์ซองเพ่งกงลงวัดตาบรูไลบาร์เรย์ยี่เกอมารู้หนึ่ง
hey, near go. Potong and grong to when they prove by. You can be also down. Young by Pamwood and Biggie, Sunny Nick. Sunny Ongani, Nibigi. The Sumla Curry, Mamati Alga Sambong or Ubigi, Young Sambong with New Day. New Day Solo Hingi, Young Osa Song with Panambo. Young Nibigi, Nasser, I got proof by that. Yaka Young San, you and that. Raz and any be Osa Zahan and Biggie, the Cheshire, Moody Lady May, Yaki Goya Mapiana being po. Young Shango and Biggie, Jack on you be, a night Pangabo, a night Pambigi, Osa Song Mahe, PC Osa Digo Maroni Biggie Zamahili, Tongabo. Young my bro by that. Yabe, Cream Cow Biggie, you got ho. A good woman and Biggie, the Ragua de Umbon da Bon. On the bonsu gan and be go that on sorry a wrongly song thing is shunt out him by that. Go that on any big young case go time on gabari go that on galley down and big that on galley the bodu young gun and big young case go thong out the he nine big sunny on got the song in my matte yago song sang up by that young gun and big sunny on got it three put my matte yago song up by that. A song can be good that on yet good that on brewery cigar rasaway. Can I read or can I la long and biggie grare look so by Yama can I la grabby cabin and biggie the road sound signing rate can it grown by let readily sign a dark on Sam Yama and biggie readily sign a dark on and biggie Sam Bongo Lalu Dubo Gabarilla Dubo Gailo Probari again and biggie young Sabo you be not young young Osa song my mat toy lapo Ningo song Gabari. To the brown and biggie, labri lag with ima, toilet himbari, labri lag with one and biggie, sound biggie, pangabo. Eh, say I do lay down and biggie, marry me on. What one gala ubo song sago, mean probigie, pungi joma, la egabari. Ye gain a biggie, walk on labri nima, walk on labri nina grong gay by lap. Ye gay, don't yell the name biggie, take this is like pung lo song la gabari. Ye gay, also got gong to a ground and biggie, grouse like I'm hey. Crossagan and biggie long one mehibala. Diggie, don't rest alone and biggie, dog dog a pretty song. Jaton, all gong gong, the let barbari lap. Young man and biggie, San Bongo, new table red, masuili, San Bong. Young also some man and biggie, also some mago, two ninja oguma. Yoni, less and then biggie, throw less and eh. Young also some mago, two ninja, niama three by that, young ogutema, three by it. Young shaman and biggie, a shingle, some sign of a pregway. Yep, and go young my pack on Shashon and Biggie, long as I would be, prove by that.
이게 나건 산시가 냄비게 나건 산쇠가 사비게 산효고 따이바이라 이카 리리 리당 프라이 드거나 산효 레레션가 님 리리 리당 프라이 드거나 산효 레산에 냄비게 어서서마의 면타고 띠띠샤샤 마라바이라 이게 냄비게 면나만 냄비게 와와 원원시 파이바리 아세만에 비게 타운티테 아닝에 오니사고 타운사테네 비 즈기시 오니사고 뚜야바리 이게 아사카 타운사 아테 30조 라 타운바리 이카 너시 조 아리 라 파이니바리 너시 조 아리 파이바리 아로가리 타운네 비 자뿅 소바이 라 미엔나 테마네 비 크리퀴 원뉘 아레 이라운디 고 마라바리 야반 야이카네 비게 니케케 ညနာတိကနေပြီး all real လို့ play လုပ်ပြီးကေ parity တွေတော့ တွန်းအောင်ဟိမ့်ပါရဲ့အောက်စားဆောင်ကနေပြီးကေ တလှမ်းရှောင်းလှမ်းလာပြီးကေ 300 ဟိမ့်ရကို matter rally ပါရဲ့လက် breeze နဲ့နေပြီးကေ ရောက်ပါနေပြီးကေ breeze နဲ့ 300 စလုံးကို မျက်နှာနေနေနဲ့ ဟို မျက်နှာ really နဲ့နေပြီးကေ စူးစူးစိုက်စိုက် grip ပါရဲ့လက် တို့မိုင်းမျက်လုံးမှာနေပြီးကေ the background နေပြီးကေ တောင်းနေပါရဲ့ Yabani big Mieswan Dama Yong Oxa Samaya Doda go Tonga Marabar. Brisan and Biggie Crisan Biggie Dow the Cow Biggie Brom Brom Calibar. Daddy Cow Diamond and Biggie Flango Flan Shang right by Nin Biggie Flango Flan Shang Fabi Bam Sing No Mrida Cavella. How about y'all? Yigin and Biggie Yabai. All on in big ye car, also some tau the cow by san eh. All on don in big lepra lepra lona cabay, lepra lona cabay. A patama usum sasa usum bree luma, a du paper lace away. Crow ogilu, patama usum salo bree luma. Nakon sanshi, paper eh. Bree san and be a go back on a tallo, paper ye. Ye come up, go one mongan in big ye. Salati tatty gong so carlit, salati tatty gong re no privacy. Nibigi tu leda, ma bribe mani nai. Yika nibigi. Yapa nibigi. Yika te yauti ma jangwa, salati tati gomasi, te yauti ma jangwa, tu leda nibigi, lai bigi, twa bidai. Omdaman nibigi tati gombigi, Susan Shansaga, Languini, dagona, wa, ra, roma. Nago de shed, sickly library. Yika nakon sanshigan nibigi. Brewery. Nago maligi now. Nago maligi. Now go see look McGregor prove by that. You can do that. Susan Shawry Zapreli. You can be gay. Now go see gay like by that. Now go see gay like can be gay. Prongs to be a fine shack girl like a barry. A prongs to be a fine shack girl like a son and be gay. Brigade Nienna. Slim Rabbin and be gay. Nienna can be gay. And now pay my rounding by that. You get Ingo Sabigay. Rouse and eh? Young. A thick come like a berry, yet now going to be a long one, sleep the mirror. Yet now going to be a do me a wrong on. Can't I go go mock on Tara by lap? Yabba to be a Cindy the dragona? Nishon Magoo, Yamagoo, Tongro biggie, Tongro lay a berry. Yonny Moda Susu and biggie go warm on Gognabon Lawis ago, Maraba thing, eh? Yabba Gognabon Lawis. Gognamon the Melidon in biggie. Nancy Gishila Abote Ri Surige Nelson Brookatan Anity Dan Notima Gurn Ri Subi Gunyon Mothin Maga Brubaile Hobay A Gurn Gun in Big General Rakan Badu Fala Uga in Big Mra Uga Osa Zansui A Gurn Shago Read that as a primary Hobayon Hobayon Ukon Sorry, Salumbo Tabo Mamma, all con pray by, all con down, nigga. Ukon sorry, Salumbo Mamma, all con down pray by. Oh, well, a ground won in bigger, a kind Padu Tala Ugan in biggie, read the Pusutas a pray by, a general Rau Ugan in be a mural down in biggie, a ground as she go, no tea like a hollow town by. Oh, well, general in biggie. Also, song story across it in Yavan Pride by Celebrity General Upina Sonny Ade, Mary Jo Shape Dar, Rokan Yurakan Dar, Borrow D Crown Donson, Nibo Dren in Biggie, Home Pommy Level Pride by Sadu Yabu Ponabaga,
tonya nga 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 tong kraw tong shai tai bang prai ba re ဟုတ်ပါရဲ့တော်တော်ပါဟောဒီခေါင်းတော်ဆုံးလုံးကြီးခုံးနေပါတော့ညာငေါငေါငေါကုန်းခေါင်းဆက်ဒီကုန်းနေပြီကြီးဆက်ပြလိုက်ပါဒီခေါင်းတော်ရောက်ပါရဲ့ ဟုတ်ပါရဲ့ဒါရီစားပါဇာတိခေါင်းတောင်းစားပါဟုတ်လေအစားပါလေဟုတ်တိတိရှာရှာမကြရပါနော်ဇာတိခေါင်းပါလေဟုတ်ပါရဲ့ဇာတိခေါင်းပါလေညီမောင်းခံရင်အိမ်လွမ်းတာ ဘာလဲ ဣတိခေါင် တောင်း ဆို ရေ ကို ရှင် နာမည် က လွမ် မို့ ကျော် အစပါ လေ လွမ် မို့ ကျော် ဩ ဝန် နေ ဘီ ရေ က ဩ နောက် က မို့ ကျို ပေး နေ ဘီ တေရှာ ရှန် ရှန် လောင် ကရ ပါ ရေ နောက် က ရေ က အလုံး မ ကရ ရ ပါ အစကအစက နာမည် က အစပါလေ အ long mojo ရောင်ဖက် က long mojo နော် ရောင်ဖက် က အတန် က နေပြီ ကေ စကိရှိ အတန် long နေပါတဲ့ အစပါလေ long အမမကရ ကောင်းမကရရှာမှာတော့
Oh, one more jaw. How about you? How about you? I'm going to be lonely, but one more jaw. How about it? I'm going to be a tonsil pizza, but Malaysia, Gabana. Malaysia, Nanga. Sam Ruga, but the line milk, I hope. Barry, it is only big to the tons of Pia, but be several day. Hope, Barry, to know my cry, she might how long believe I may. Jesus, don't worry. Hope, I hope, Jesus, don't worry. No, come on. How about you? That is over. That is not possible. Oh, you want to be like? Go, kind of. How about you? It is not a dance story. Go, Shinamiga. That nice so, me pat nai ra kwe. Oh, bari, it is kong onin bigi. Adu dwe tong so pizza bari. Oh, bari, jana makai shima tau long bile ba me, jizu tong bari. How about you? That is over. That is not possible. How about you? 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 She can pray green. Oh, but it is crown down, sorry, Goshen Amiga. Oh, go on, sign.
ဘာလဲဇာနာကန်ဇာမရောကနေပြီးကတောင်းဆိုပြစ်စားပါလေ ပါတနီကပါနော်အဲ့ဒါမလောက်စားပါလေအော်ဟုတ်ပါရောရောစနေဖေးလို့နေပြီးကလေတန်ကြော့ပါဟုတ်ပါရဲ့ကျွန်တော်နေပြီးကတောင်းဆူထားတဲ့တီခရော့ရှင်ကိုမကရိုင်ရှင်မှာထောက်လွန်ပြလိုက်ပါမယ်ကျေးဇူးတောင်ပါတယ်ဘာညာတာရီစားပါ။တာရီစားပါ။ဟုတ်ပါညာဇာတခေါင်းတောင်းဆိုပါဗလေ။အခေမကြီး။ထေကူရီ။ဟောပါလေအတီခေါင်းတောင်းဆိုရေကိုရှင်နာမည်ကနာမည်ဇာခေါ်ပါလေ။နာမည်ကဘုရားပါ။ကိုထိထိ။ဟုတ်ပါရဲ့။ဟုတ်ပါရဲ့ဇာမရောဇာနိုင်ငံနေပြီးတောင်းဆိုပြီးစားပါလေ။အဲဒီကနေတောင်းကြပါ။ဟုတ်ပါရဲ့။ဟိုထိုင်းကနိုင်ငံပါမရောကနေပြီးဇာမရောကိုရောင်းနေပါလေ။အာဘုရားတော့ကေမှာဖလက်ကြောင်းပါရဲ့။ဖလက်ဆောင်ပါနော်။ဟုတ်ပါရဲ့အခုပိုင်းတောင်းဆိုပြီးတော့ကောင်းနဲ့ကျေးဇူးတောင်းပါရဲ့တနော်မကရရှင်မှာထောက်လွန်ပြီးလိုက်ပါမယ်ဟုတ်ပါရဲ့တာရီစားပါတောင်းဆိုထားတဲ့ Tikron City ကိုလည်းထောက်လွန်ပြီးလာဖို့အရှင်ကြီးရောက်ရှိလာပါပဲပထမဆုံးခန်းစားနာဆောင်ပတိခရောင်းကညီမောင်ခိုင်တီဆိုထားရီအိမ်လွမ်းနာဆိုရဲ Tikron မှာဖိတ်ပါရဲ့ Tikron ကိုနေပြီးကေမလေးရှားနိုင်ငံကိုရောက်ရှိနေရီကိုဝမ်မိုးကျော်ကလေးတောင်းနေပြီကေရာဂိုတတိယလို့ဆိုပြီးကေတောင်းဆိုပြီးကြစားဖိတ်ပါရီခန်းစားနတ်ဆောင်ကြိတ်ကပါမယ်I don't know.
Saka prera po. Yare Baba Sabah, selebih ini kanza na sambuti kronga. Kau kanzo tiksu tarik di zaman tung setai, sorry di kroma paypari. Apa yang itu kroma nabi ke? Tanya dengan mesam yo mepan naya gua ga kau tanya sokali nabi ke? Tanya orang kanzo kanza na sambuti kaba me. She read her.
气能飘。ဒီစားပါဆက်လက်ပြီးခန်းစားနာဆောင်ပတိခွန်ကဥမောင်းသိန်းတိဆိုထားရွှေကိုင်းပရိဒီဝိခပဲဆိုရင်ဒီခွန်မဖိတ်ပါရယ်ဟုတ်ပါရဲ့အတီခွန်ကိုနေပြီးကေပါတနီမှာလှေလိုက်နေရေကိုအောင်ဆန်းဥကလေးနေပြီးကေဟုတ်ပါရောက်ကိုအောင်ဆန်းယူကနေပြီးကတောင်းဆိုပီတာစာဖိုက်ပါရယ်ဟုတ်ပါရောက်ဥမာသိတိဆိုထားရရွှေခိုင်ပရီဝီခပ်ပဲဆိုရင်ဒီခရန့်ရှိကိုအပီနာဆောင်နေကြတဲ့ကျွန်တော်မယ်ရီယိုရှိုက်ပဲတာရခိုင်သူခန်တော့ပါဝမ် Facebook online ထဲကနောက်ဆောင်ပီနေကြတဲ့အမျိုးတို့လေခန်းစားနောက်ဆောင်နေကြတဲ့ထောက်လောင်းပြီးလိုက်ပါရယ်ခန်းစားနောက်ဆောင်ကြိတ်ကပါမယ်
ဟုတ်ပါတယ်ကျွန်တော်ရခိုင်တန်းသောဘာသာစီဆောင်လေမကရရှင်မှာဘရီဆုံလောက်ပြည့်ပြည့်အတွက်ကောင်းလေကျွန်တော်နေပြီးကထိုင်းနိုင်ငံဖလက်ဆောင်းမြို့မှာရောင်းနေရေကိုထိထေးကလေးနေပြီးကတောက်ဆွထားရေကိုမောင်မြင့်ဦးရဲ့အခေးမကြီးအထေးဂရီဆိုရင်တီထွန်ရှင်ကိုတောက်ဆွပြီးတတ်ပါတယ်အီတီထွန်ရှင်နဲ့ကျွန်တော်အစီအစဉ်ကိုရန်နယ်လိုဘရိတ်ပါတယ်နောက်လာဖို့တလောင်းလာနေမှာပြန်လို့ဆုံပြီးကြပါမယ်အကြိမ်ရခိုင်တန်းသောဘာသာစီဆောင်ကိုတောင်းဆက်ပြရလို့ကျွန်တော်ဇင်မျိုးဖိုက်ပါတယ်အာပီနာဆောင်နေကြတဲ့ကျွန်တော်အမျိုးတို့ရှင်နဲ့ဆမ်းမြင်နိုင်ကြပါစီနောက်လာဖို့တလောင်းလာနေမှာပြန်လို့ဆုံတိတ်ကြပါမယ်ပါလီဇော်ပါSamaki, the f a i t h f u l t h e y t o k e n me, t h e l e a d
ဒါကြောင့်ကြည့်တော့မယ်တက်တော့